မင်္ဂလာပါခင်ဗျာဆရာကြီးမြတ်တန်တင်ဘာသာပြန်တဲ့လေလွင့်သူဝိတ္ထုအခန်း၄ကိုတင်ဆက်ပေးလိုက်ပါတယ်ကျွန်တော်မှာဘာမှထွေထွေထူးထူးလုပ်စရာမရှိတော့စထရလီတာနဲ့အတူကန်တန်လိုက်ပြီးချွင်းကန်းဝါနေတယ်သူကတော့မုတ်ဆိတ်ရိတ်နေတယ်ကျောင်းဆောင်တစ်ခုလုံးဘောလုံးဘွဲကိုတွားနေကြလို့ရေချိုးကန်းထဲမှာကျွန်တော်တို့နှစ်ယောက်ပဲရှိတယ်ရချိုးကနဲ့မှပူလောင်နေတယ်ပရင်ပေါက်တွေကလည်းအငွေ့ပြန်လို့ဝရဝါတာဖြစ်နေတယ်နေရနာမှာရချိုးတဲ့ရချိုးစလုံးကြီး10လုံးလောက်စီတန်းချထားတယ်စထရလီတာကအလေကစလုံးတစ်လုံးနဲ့ကိုဆင်းလိုက်တယ်ကျွန်တော်လဲသူနဲ့ကပ်ရဲ့စလုံးတစ်လုံးနဲ့ဆင်းပြီးရေနွေးပိုက်ကိုတစ်လှက်ရေအေးပိုက်ကိုတစ်လှက်ရှောက်ဖွင့်တယ်ဒါကကျွန်တော်အကျင့်လေစထရလီတာဟာမုတ်ဆိတ်ရိတ်ရင်းအိန္ဒိယဒေသန်ဆိုတဲ့တချင်းကိုလေချွန်းနေတယ်သူ့လေချွန်းတန်ကခတ်ဆူးစုဒါပေမဲ့တပေါက်မှတန်စင်မဟုတ်ဘူးတကယ်ပဲလေချွန်းလိုက်မှဖြင့်တော်တော်တန်တန်လေချွန်းတတ်တဲ့သူတွေတော့မချွန်းတတ်တဲ့တချင်းမျိုးတွေကိုမှချွန်းတတ်တယ်ခုအိန္ဒိယဒေသန်ဆိုတဲ့တချင်းမျိုးအမတ်30ရိတ်တာလမ်းပေါ်ကလူတက်ပွဲဆိုတဲ့တချင်းမျိုးကိုမှချွန်းတတ်တယ်ဒီကောင်လေချွန်လိုက်ရင်တချင်းလက်ပြက်ရောမမိရအောင်မလားမသိဘူးရောဘတ်ဟာညင်ညစ်ပတ်ပတ်နေရတဲ့အကြောင်းကျွန်တော်ပြောခဲ့တယ်လေအဲစထရလီတာကလည်းထိုနည်း၎င်းပဲခမဒါပေမဲ့နည်းနည်းတော့ကွဲတယ်စထရလီတာညစ်ပတ်တာကလူမသိဘူးလူမြင်ကွင်းမှာမပေါ်ဘူးကြည့်လိုက်ရင်တန့်ပြန့်လို့လူကြည့်လိုက်ရင်တော့ကြော့လို့ပဲဒါပေမဲ့သူနေပုံထိုင်ပုံကြတော့တကယ်ညစ်ပတ်တာပဲဥပမာသူ့မုတ်ဆိတ်ရိတ်ဓာတ်ကိုပဲကြည့်သူ့ဓာတ်ကအမြဲတန်ကြီးတွေတက်နေတယ်မုတ်ဆိတ်မှုအတူအဆတွေစက်ပြမြုပ်တွေကလည်းပေးလို့ဘယ်တော့မှစီးကြောတန့်စင်တာမတွေ့ရဘူးအဲပြင်စင်ဝစ်စားပြီးထွက်လာရင်တော့အကြပဲဒါပေမဲ့ကျွန်တော်လိုနီနီကက်ကက်နေကြည့်ရင်သူလည်းလူမသိသူမသိညစ်ပတ်တာပဲခမဒီကောင်ကသူ့ကိုသူတော့အကြပြင်မာပေါ့ဗျာသူ့ကိုသူတိတ်ချစ်တဲ့ကောင်ကိုတခြားမကြည့်နဲ့အနောက်ဘက်ကဘာတချမ်းလုံးမှာသူသာအချောဆုံးလို့ထင်တယ်ဒီလောက်သူ့ကိုသူထင်တာဟုတ်ပါတယ်ဒီကောင်ရုပ်ဖြောင်းတာချောတာကိုကျွန်တော်ဝန်ခံပါတယ်ဒါပေမဲ့သူချောပုံဖြောင်းပုံကတမျိုးခမဘယ်လိုပြောမလဲခမမိဘတွေကပြက်ကလေးကိုလှန်ကြည့်လိုက်လို့သူ့ဓာတ်ပုံကိုတွေ့ရင်ဟေးဒီကောင်လေးကဘသူလဲလို့မေးရမယ်ချောပုံမျိုးကျွန်တော်ဆိုလိုတာကဒီကောင်ချောပုံဟာပြက်ကလေးအဖုံးလှုပ်ဖို့ကောင်းတဲ့ချောပုံမျိုးလို့ဆိုလိုတာပါကျွန်တော်တို့အကြောင်းမှာဒီကောင်ထက်ချောတဲ့ကောင်တွေရုပ်ဖြောင်းတဲ့ကောင်တွေအများကြီးဒါပေမဲ့သူတို့ချောပုံကဓာတ်ပုံနဲ့မစားဘူးအပြင်မှာသာကြည့်ကောင်းတာဓာတ်ပုံနဲ့ကြည့်ရင်နှာခေါင်းကကြီးနေသလိုလိုနေရကြီးတွေကကားနေတယ်လို့လို့ဖြစ်နေတတ်တယ်ဒီလိုဟာမျိုးကျွန်တော်မကြာတွေ့ဘူးတယ်စထရလီတာကမုတ်ဆိတ်ရိတ်နေတော့ကျွန်တော်လဲသူ့အနားမှာရှိတဲ့ရေချိုးကန်နဲ့ထိုင်ပြီးပိုက်တွေကိုရှောက်ဖွင့်နေတယ်ခေါင်းမှာကျွန်တော်ဝဲလာကစားတောလိုက်အုတ်ထုတ်အနီလေးကိုခက်လန်လန်စောင်းထားလိုက်တယ်ဒီအုတ်ထုတ်လေးကိုတိတ်သဘောကြတာကိုဟေ့ကောင်ငါ့ကိုတခုလှုပ်ပေးကွာလို့စထရလီတာကလှမ်းပြောတယ်ဘာလှုပ်ပေးရမှာလဲလို့ကျွန်တော်ကခက်အင်အင်နဲ့မေးတယ်ဒီကောင်ကသူများပစ္စည်းကိုချင်းငါသုံးညင်တဲ့ကောင်မျိုးဆိုတော့ကျွန်တော်ကလဲတကယ်ခက်အင်အင်ပဲသူကသူ့ကိုသူရုပ်ဖြောင်းနေ hot shot ဆိုပြီးတကယ်သူများအပေါ်မှာအခွင့်ကောင်းယူခြင်းတဲ့ကောင်မျိုးသူတို့ကိုသူတို့ချစ်နေတော့သူများတွေကလည်းသူတို့ကိုလိုက်ချစ်နေတယ်လို့ထင်နေကြဟန်တူရဲ့ဒီလိုချစ်တော့သူတို့ကိုမျက်နှာသာပေးမယ်အခွင့်အရေးပေးမယ်လို့ထင်ပုံရပါတယ်ဒီနေ့ညမင်းအပြင်ထွက်အောင်မလားမသိသေးဘူးဘာဖြစ်လို့လဲတနေ့လာနေ့ကြာရင်ငါတမိုင်းဖြီးရမယ်ကွဒီတော့စာမျက်နှာ100လောက်ဖတ်ရမှာငါအချိန်မရဘူးဒီတော့ငါ့ကိုအင်္ဂလိပ်စာကြီးစာကုန်းတပုတ်လောက်ရေးပေးကွာ။တနင်္လာနေ့အမိပေးရမှာရေးချိန်ရမှာမဟုတ်တော့ဘူး။ဘယ်နဲ့လဲ
တော်တော်တော့ရေးစရာကောင်းတယ်ဟာကောင်ရငါကဆံမွေးပဲမဖြစ်နိုင်လို့ကြောင်းထုတ်ခံရတော့မယ်ကောင်မင်းစာစီစာကုန်းငါကရေးပေးလို့ဖြစ်မလားကွာချီမှာပဲငါဒီပါတယ်ကွာဒါပေမဲ့ဘာပဲဖြစ်ဖြစ်ငါကိုရေးပေးကွာငါရေးနိုင်မှာမဟုတ်ဘူးဘယ်နဲ့တငယ်ချင်းဟုတ်ပါကွာတငယ်ချင်းကလည်းโอเคเนาะကျွန်တော်ကအင်းမလို့အဲမလို့လုံနေလိုက်တယ်စထရလီတာလိုကောင်မျိုးကိုဒီလိုဆက်တငန့်ငန့်ဖြစ်နေအောင်လှုပ်ထားမှတော့ကြမယ်မဟုတ်လားဘာကြောင့်ရေးရမှာလဲကွာဘာကြောင့်ပဲဖြစ်ဖြစ်ကွာအဖွဲအနှဲ့စာစီစာကုန်းမျိုးပေါ့ကိုနေခဲ့ဘူးတဲ့အခန်းတစ်ခန်းအကြောင်းပဲဖြစ်ဖြစ်အိမ်တိမ်အကြောင်းပဲဖြစ်ဖြစ်မင်းကြိုက်တာသာရေးပေါ့အဖွဲအနှဲ့ပါရင်ပြီးတာပဲပြောရင်ဆိုရင်ကိုလူကတန်းနေလိုက်သေးတယ်ခမသူကလည်းအကူကြီးတောင်းသေးစိတ်မပါလက်ပပါနဲ့တန်းနေလိုက်သေးတယ်ဆိုတော့ကျွန်တော်လဲတော်တော်ဒေါသထွက်သွားတယ်ဒါပေမဲ့တိတ်တော့ကောင်းကောင်းမရင်းနဲ့ကွာဆရာဟာဇယ်ဆိုတဲ့အဖိုးကြီးကမင်းအင်္ဂလိပ်စာမှာဟော့ရှော့ဖြစ်တာကိုသိတယ်ပြီးတော့မင်းနဲ့ငါနဲ့တခန်းနဲ့နေတယ်ဆိုတာကိုသိတယ်ပြီးတော့စာစီစာကုန်းကတိတ်ကောင်းနေရင်မင်းရေးပေးတယ်ဆိုတာသိသွားလိမ့်မယ်ဒီတော့ကော်မတီဘာတွေပုတ်ဖြတ်ပုတ်ချတွေကိုမှန်မှန်ကန်ကန်မထည့်နဲ့ကွာထည့်ကျင်တဲ့နေရာရှောက်ထည့်သွားကျွန်တော်တော်တော်ခံပြင်းသွားတယ်သူကလည်းအကူကြီးတောင်းသေးတယ်ဝင်ပြီးလဲဆရာလှုပ်လိုက်သေးတယ်ဆိုတော့ခင်ဗျားတို့ပဲစဉ်းစားကြည့်လေစထရလီတာဆိုတဲ့ကောင်ကဒီလိုကြီးပါပဲပြီးတော့ဘာမှလည်းနားလေတာမဟုတ်ဘူးစာစီစာကုန်းမှာသူကြကြနေတာဟာကော်မာတွေဘာတွေပုတ်ဖြတ်တွေပုတ်ချတွေမှားလို့လို့သူထင်နေတယ်ပုတ်ဖြတ်တို့ပုတ်ချတို့မှန်ရင်စာစီစာကုန်းကောင်းတယ်လို့ထင်ဟန်တူပါရဲ့ဒီကောင်လဲရောဘတ်နဲ့အတူတူပါပဲနားမလဲပဲနဲ့လူတက်လှုပ်ပြီးတိတ်ပြောနေတာပဲတခါကျွန်တော်နဲ့ရောဘတ်တို့ဘေ့စ်ဘောသွားကြည့်ကြတယ်ကျွန်တော်တို့အသင်းကကစားသမားတွေတွေမှာဟော်ဝီကွိုင်းဆိုတဲ့ကောင်းတစ်ကောင်ပါတယ်ဒီကောင်ကအရက်အမောင်းတော်တော်ကောင်းတယ်ရောဘတ်ဟာဒီကောင်ကိုကြည့်ပြီးကြည်စမ်းကွာဒီလိုကောင်မျိုးမှဘေ့စ်ဘောကစားလို့ကောင်းတာတဲ့ပါဆိုင်လို့တော့အရက်မြင့်တာနဲ့ဘေ့စ်ဘောကစားကောင်းတာတခြားစီပဲကျွန်တော်ကလည်းအဲ့ဒီလိုလူတက်လို့ပြောတာမျိုးဆိုတိတ်မုံရေချုပ်ကန်ထဲမှာထိုင်နေရတာပြင်းလာတာနဲ့ကျွန်တော်ကြမ်းမြင်ပေါ်ဆင်းပြီးခြေကကနေတယ်အမှန်ကတော့ကျွန်တော်ခြေကမကတ်ရပါဘူးဒါပေမဲ့ကြမ်းမြင်ကကြောက်တုံးကြမ်းမြင်ဆိုတော့တော်တော်ခြေကကလို့ကောင်းတဲ့ကြမ်းမြင်မဟုတ်လားကျွန်တော်လည်းဒေဂီတာဇမ်မြူးတွေကမင်းသားတွေကတလို့ခြေကကနေတယ်စထရလီတာကမှန်ကြည့်ပြီးမုတ်စိတ်ရိတ်နေရင်းကမှန်ထဲမှာကျွန်တော်ခြေကကတာပေါ်နေတာကိုကြည့်နေတယ်ကျွန်တော်ကလည်းနည်းနည်းအရှက်နေတဲ့ကောင်ဆိုတော့ပြိတက်လို့တယ်မဟုတ်လားကျွန်တော်ကအခန်းထဲမှာခြေကရှောက်ကနေရင်းကဟဲ့ကောင်ငါကပြင်းနေပြင်းကန်သားกว่าအဖိုးကြီးကငါ့ကိုခြေကကတာမကြိုက်ဘူးငါကိုအောက်စပို့လွတ်ပြီးစာတင်စေချင်တာဒါပေမဲ့ငါသွေးသားထဲမှာတော့ခြေကကတဲ့ဗီဇပဲရှိတယ်လို့ကျွန်တော်ကပြောတော့စထရလီတာကရဲနေတယ်ဒီကောင်ကဟာတာတို့ဘာတို့ပြောတာမျိုးကိုတော့လိုက်တိုင်ပါတယ်ဒီနေ့ညစိတ်ဖီဖိုလာစပြတဲ့ညာကကျွန်တော်ကတော့တခန်းလုံးပတ်ချာလှည့်ကနေတာတော်တော်မောနေပြီအသက်တောင်ကောင်းကောင်းမရှိနိုင်တော့ဘူးခုဇလိုက်မင်းသားကြီးတွေကအသက်ကြီးကုန်ပြီကွဒီငနေကြီးတွေကကနိုင်တော့မှာမဟုတ်ဘူးဒီတော့အီဖေကိုဘီငန်သားကသူတို့နေရာကိုဝင်ရမှာပေါ့ဟေးဒီအုတ်တို့ကိုဘယ်ကဝယ်လာတာလဲစထရလီတာကကျွန်တော်ကောင်းမှဆောင်းထားတဲ့တောလိုက်အုတ်တို့ကိုကြည့်ပြီးမေးတယ်ဒီကောင်ကဒီလိုအုတ်တို့မျိုးကိုတခါမှမတွေ့ဘူးသေးပဲကိုကျွန်တော်လဲမောရာနဲ့ဆက်မကနိုင်တော့ပဲရက်လိုက်တယ်။ခေါင်းကအုတ်ထုပ်လေးကိုချွတ်ပြီးအချိန်90မြောက်စိုက်ကြည့်နေတယ်။မနေ့ကနယူးယောက်မြို့တဲကဝယ်လာခဲ့တာကွ။ဒေါ်လာပေးရတယ်။ကြိုက်သလား။စထရလီတာကခေါင်းညှိလိုက်ပြီးတိတ်စမတ်ကြတာပဲလို့ပြောတယ်။ခွေးမသားတက်တက်မဲ့ကျွန်တော်အကြိုက်လိုက်ပြောနေတာ။ကျွန်တော်သိတာပေါ့။သူခိုင်းညင်တာရှိနေပြီကိုဟေးကောင်ဘယ်နဲ့လဲငါအတွက်စာစီစာကုန်းရေးပေးမယ်မဟုတ်လား
အချိန်ရရင်ရေးပေးမယ်အချိန်မရရင်တော့ရေးမပေးနိုင်ဘူးကျွန်တော်ကသူ့နားရေချိုးကနှခမ်းပေါ်သွားထိုင်ရင်မင်းဘသူနဲ့ချိန်ထားတယ်လဲဖီဂျီတယ်ဆိုတဲ့ကောင်မလားအေးအေးဝမ်းမကြီးလို့ပုတ်ပြဲပြဲနဲ့ငါကန်ထုတ်လိုက်ပြီဒီလိုဆိုငါကိုလွှဲပေးကွာတကယ်ပြောတာငါလိုကောင်မျိုးနဲ့မှလိုက်တာယူဖို့ဒါပေမဲ့မင်းထက်အသက်ကြီးပါတယ်ကွာဒီတော့မှဘာဖြစ်လို့မှမသိဘူးကျွန်တော်ကမြင်းညော့ထချင်လာတယ်ရေချိုးစလုံးထဲကခုန်ထပြီးစထရလီတာကိုခုန်အုပ်ချင်လာတယ်အုပ်ပြီးလက်မင်းကိုလက်မောင်းကြားမှညှက်ချင်လာတယ်ကိုအာတဏန်နဲ့ညှက်လိုက်ရင်လက်မင်းအစ်ပြီးတည်သွားနိုင်တယ်ဒါနဲ့ကျွန်တော်လဲကျက်တက်ကောင်လို့သူ့ကိုခေါ်အုပ်လိုက်တယ်ဟဲ့ကောင်မလုံးနဲ့ကွာငါမကြိုက်ဘူးဟဲ့ကောင်မလုံးနဲ့ကွာလဲစစ်အေးလို့တေတော့မယ်လို့စထရလီတာကဟောတယ်ဒီကောင်ကသူ့ကိုဒီလိုအကြမ်းပရန်းကစားရင်မကြိုက်ဘူးလေကျွန်တော်ကလဲမလွတ်ဘူးသူ့လက်ဘင်းကိုလက်မောင်းကြားထဲမှညှက်ထားရင်လွတ်အောင်ရုံးပေါ့ကွာဟဲ့ကောင်မလုံးနဲ့လို့ပြောနေတယ်ကွာစထရလီတာဟာလက်ထဲမှာကင်ထားတဲ့မုတ်ဆက်ရိပ်ဓားကိုချလိုက်ပြီးအตาလေးငိန်နေရကအလစ်မှာစောင့်ပြီးရုံးထွက်လိုက်တယ်အမှန်ကတော့ဒီကောင်ကတော်တော်တန်တဲ့ကောင်ကျွန်တော်ကလူပြော့သူ့လောက်ဘယ်တန်လိမ့်မတော့ကျွန်တော်လက်ကလွတ်သွားတော့မှဟိတ်ကောင်မလုံးနဲ့ကွာလို့ပြောပြီးမုတ်ဆက်ကိုဆက်ရိပ်နေတယ်ဒီကောင်ကမုတ်ဆက်ရိပ်ရင်ဘယ်တော့မှတခါတည်းနဲ့မပြီးဘူးနှစ်ခါလောက်တော့ရိပ်တယ်သူကိုယ်သူစတိုင်တိတ်ကြခြင်းနဲ့ကောင်ကိုဒါဖြင့်မင်းနဲ့ချိန်ထားတဲ့ကောင်မလေးကဘယ်သူလဲပြောလေကွာဖီဂျရယ်မဟုတ်ရင်ဟိုဖီလစ်ဆိုတဲ့ကောင်မလေးလားမဟုတ်ဘူးကွာအမှန်ကတော့ဖီလစ်နဲ့ချိန်မှုပဲဒါပေမဲ့အစီအစဉ်လေးလွဲကုန်လို့မချိန်ပြတော့ဘူးသူများဥသွားတယ်အခုငါနဲ့ချိန်တဲ့ကောင်မကတော်ရဲ့ကောင်မလေးနဲ့အတူတူတခန်းထဲနေတဲ့ကောင်မကွာနာမည်တော်ကောင်းကောင်းမမှတ်မိတော့ဘူးမင်းကိုသိပါလေဘသူကသိတာလဲငါနဲ့ချိန်ထားတဲ့ကောင်မလေးကသိတာပေါ့ဟုတ်လားသူ့နာမည်ကဘသူတဲ့လဲကျွန်တော်နည်းနည်းစိတ်ဝင်စားသွားတယ်နေအောင်ငါစဉ်းစားလိုက်အောင်မကွာဟိုဂျင်းဂါလဂါဆိုလာဘာလာကောင်မလေးနာမည်ကိုကြားလိုက်တော့ကျွန်တော်ရီချိုးကန်းမော်ထိုင်နေရာကထခုန်လိုက်မိတယ်ကျွန်တော်စိတ်ထဲမှာတော့လဲကျတည်သွားမယ်လို့တောင်ထင်လိုက်မိပါရဲ့ဂျင်းမဟုတ်ပါဘူးကွာဂျင်းမခွေးမသားလက်ဆက်တတ်တော့ဒီကောင်မလေးနဲ့ချိန်ထားတာကိုငါကောင်းကောင်းသိတာပေါ့အရင်ຫນွေတုံးကတို့နဲ့အိမ်နီးနာချင်းပဲသူတို့အိမ်မှာဒိုဘာမင်ခွေးမကြီးတကောင်ရှိတယ်ကွာသူခွေးကြီးကဒုတ်အိမ်ထဲကိုဝင်ဝင်လာပြီးဟဲ့ကောင်အလင်းအောင်လမ်းမကွယ်စမ်းနဲ့ကွာကောင်းကောင်းမိုးဆက်ရည်လို့မရဘူးဒီဘက်နားမှာလည်းရက်ကိုလူကြီးကိုတော့တော်တော်စိတ်ရှုပ်သွားတယ်တကယ်ပဲခုဘယ်မှာစောင့်နေတယ်လဲငါသွားပြီးနှုတ်ဆက်ချင်တယ်ကွာတွဲဘက်ကျောင်းဆောင်ကဧကန်းထဲမှာလားအေးသူကငါ့အကြောင်းဘာတွေပြောသေးလဲဟိုကောင်စီကော तू သွားပြစ်သေးသလားသူကပြောတော့အဲ့ဒီကောင်စီသွားမယ်လို့ပြောတာပဲငါ့အကြောင်းကောဘာတွေပြောသေးလဲသွားလားမသွားလားတော့ငါပဲသိမလဲကွာဟဲ့ကောင်ထဆန်းကွာငါမျက်တော့ဘွားကြီးကိုဖင်ခုထိုင်ထားတယ်ဟုတ်သားပဲကျွန်တော်ကသူ့မျက်နှာတော့ဘွားညစ်ညစ်ကြီးပေါ်ထိုင်မိရက်သားဖြစ်နေတာကိုကျွန်တော်ကဂျိမ်းဆိုပြီးပါဇက်ကရွတ်နေတယ်စထရလီတာကတော့ကျွန်တော်တော်လိုက်အုတ်ထုတ်ကလေးကိုစောင်းကြည့်နေတယ်ကျွန်တော်ကပြောလိုက်တယ်ကောင်မကအကကောင်းတယ်ကွဘဲလေးတို့ဘာတို့လဲကတ်တတ်တယ်ဒီနေ့ကို2နာရီလောက်အကလေ့ကျင့်တယ်ချီကွာတိတ်ပူတဲ့ရာသီကြီးမှာသူမို့လို့မပေါင်းပပန်းကျင့်တာငါဖြင့်အံ့ရောဒီလောက်အကကျင်တော့ခြေစလုံးကြီးတွေကြီးပြီးတုတ်တုတ်ခန်းခန်းကြီးတွေဖြစ်မှာကိုလန့်နေတယ်
ငါကသူနဲ့ကြားကစားပဲကွာ။ဘာကစားတယ်ကွာ။ကြားလေကွာ။ကြားကစားတယ်ဟုတ်လား။ဒုက္ခပါပဲ။ကောင်မကသူကင်းမြရရင်ဘယ်တော့မှမရွှေ့တော့ဘူးဆရာ။အဲ့ဒီကင်းကိုနောက်တန်းမှာပဲထားတော့တာပဲ။ဘယ်တော့မှရှေ့ကိုထုတ်မလာတော့ဘူး။ရသမြကင်းတွေကိုနောက်တန်းထဲမှာတကောင်ကြီးတကောင်စီထားတော့တာပဲဘယ်တော့မှထုတ်မသုံးတော့ဘူးကင်းတွေကိုနောက်တန်းမှာဒီလိုစီထားတာကိုသဘောကျလို့တဲ့စက်ထရလီတာကဘာမှမပြောတော့ဘူးကြားကစားတာတို့ဘာတို့ဆိုတာမျိုးကိုလဲတော်တော်လူစိတ်ဝင်စားတတ်ကြဘူးမဟုတ်လားကျွန်တော်ကသူ့မိကြီးကလည်းငါနဲ့ကလပ်တစ်ခုထဲမှာအသင်းဝင်နေကြငါလည်းတခါတလေဝက်ခံတဲ့အခါကောက်ကွင်းသွားပြီးကက်ဒီလေးပါလေးလှုပ်တယ်သူ့အမေကြီးနဲ့လိုက်လိုက်ပြီးကက်ဒီခဏခဏလှုပ်ဘူးတာပေါ့ကိုချင်းထီရိုက်ချက်180လောက်နဲ့ရိုက်နိုင်တယ်စက်ထရလီတာကကျွန်တော်ပြောတဲ့စကားကိုလုံးလုံးနားမထောင်တော့ပဲခေါင်းပေါ်ကသူရှိုးထုတ်ထားတဲ့အမောက်လေးတွေကိုဘီးနဲ့ဖီးနေလေရဲ့ငါဆင်းသွားပြီးနှုတ်ဆက်လိုက်အောင်မှထင်တယ်။ကောင်းသားပဲ။အေးကွာငါ 5-6 မိနစ်လောက်ဆိုပြန်လာခဲ့မယ်။စတရလီတာကသူ့စပင်ကိုနောက်တစ်ခါပြန်ဖီးနေတယ်ဒီကောင်ဟာ။စပင်တစ်ခါဖီးရင်တနာရီလောက်ကြာရတယ်ခမ။ဂျေးရဲ့အဖေနဲ့အမေကကွဲနေကြတယ်။အမေကနောက်ယောက်ကြားယူပေမဲ့အဲ့ဒီလူကြီးကအယက်သမားကြီးကွာလူကလည်းပိန်လို့ခြေောက်ကလည်းခြေစလုံးမွေးတွေထူလိုက်တာမပြောပါနဲ့တော့သူကအမြဲတမ်းဘောင်းမီတူတူပဲဝတ်တော့ငါမြင်နေရတာပေါ့ကွာဂျိန်းကပြောတော့သူ့ပထွေးကဇန်ညွန်းစီယာဆိုလားဘာလားပဲဒါပေမဲ့ငါမြင်တာကတော့ဒီလူကြီးအမြဲမူးနေတာပဲတွေ့တယ်ပြီးတော့ရေဒီယိုကလာတဲ့လျှို့ဝှက်သဲဖို့ဇလန်းတွေကိုနားထောင်နေတာပဲတွေ့တာပဲတခါတလေများမူးလိုက်တာချားလို့တိမ်လုံးကိုတုံးလုံးချွတ်လျှောက်ပြေးနေတယ်ဆရာ။ကောင်းမလေးရှိတာတော့မရှက်ဘူး။ဟုတ်လားလို့စတရလီတာကမေးတယ်။စတရလီတာဟာဒီသတင်းကိုတော်တော်စိတ်ဝင်စားသွားပုံရတယ်။ရဲမူးနေတဲ့လူကြီးအပြုံမလေးရှိမရှောင်ကိုတုံးလုံးချွတ်ပြေးနေတယ်ဆိုတဲ့စကားမျိုးကြားရင်ဒီကောင်တဲရတာတွေ့တတ်တယ်။တွေ့ဆိုရင်လည်းတွေ့မှာပေါ့လေဒီကောင်ကနာဘူးပဲကမလေးခင်ဗျာတနာကြပါပဲကွာလို့ကျွန်တော်ကပြောပေမဲ့ဒါမျိုးကြတော့ဒီခွေးသားကစိတ်ဝင်စားဘူးနာလောက်ပဲစိတ်ဝင်စားတာအေးကွာငါဆင်းပြီးနှုတ်ဆက်ကြည့်ဦးမယ်သွားမှာဖြင့်သွားကွာဗဇက်ကပြောမနေနဲ့ရင်းမောက်စီကိုကျွန်တော်ရှောက်လာခဲ့တယ်ဒါပေမဲ့အခန်းထဲမှာအငွေ့တွေကမှန်မရင်းမှာလာရိုက်နေလို့ဘာကိုမှကောင်းကောင်းမမြင်ရဘူးခုလောလောဆယ်တော့ငါမသွားရင်သေးဘူးကွာလို့ကျွန်တော်ကပြောလိုက်တယ်ဟုတ်တယ်ကျွန်တော်စိတ်ထဲမှာသွားရင်စိတ်မပေါ်ဘူးဒါမျိုးဆိုတာစိတ်ပါမှကောင်းတာကောင်မလေးကတော့ရှစ်ပလေးစီသွားနေမယ်ထင်တာပဲသူနဲ့ကောကြားကစားကြသေးလားမသိဘူးကျွန်တော်ကအခန်းထဲမှာခောက်တုတ်ခောက်ပြန်လျှောက်ရင်းပြောနေတယ်ကစားမှာပေါ့ငါပဲသိမလဲတို့နှစ်ယောက်ကြားကစားဘူးတဲ့အကြောင်းကိုပြောသေးလားဘယ်မှတ်မိမလဲကွာဒါတွေကိုတိတ်စိတ်ဝင်စားပါဘူးငါကကောင်မလေးနဲ့တွေ့ဖို့ပဲကျန်တာတွေစိတ်ဝင်စားဘူးစတရလီတာကခေါင်းဖီးလို့ပြီးတော့တန်ကြီးတက်ပြီးညစ်ပတ်နေတဲ့သူ့မုတ်ဆက်ရဲ့ကိရိယာတွေကိုသိနေတယ်။ဟဲ့ကောင်ငါကနှုတ်ဆက်လိုက်တယ်ဆိုတာပြောလိုက်ပါကွာ။ Okay ပြောလို့သာပြောတာဒီကောင်မျိုးဟာသူများကိစ္စကိုဒီလိုအမတ်တရလုပ်ပေးမဲ့ကောင်မျိုးမဟုတ်ဘူးဆိုတာကျွန်တော်သိပါတယ်။စတရလီတာလဲအခန်းပြန်သွားတယ်ကျွန်တော်ကတော့ရေချိုးကန်းထဲမှာဂျိန်းအကြောင်းတွေးကြံရစ်တယ်တော်တော်ကြီးကြာမှအခန်းကိုပြန်လာခဲ့တယ်ကျွန်တော်ရောက်သွားတော့စထရလီတာကမှန်ရှိမှရက်ပြီးလဲစည်းစည်းနေတယ်သူ့တက်တန်းတဝက်လောက်ကိုမှန်ရှိမှတွင်အချိန်ကုန်ခဲ့လိမ့်မယ်ထင်တယ်ကျွန်တော်ကတော့ကလထိုင်ပေါ်မှာထိုင်ရင်းသူ့ကိုကြည့်နေတယ်
ပြီးမှဟဲ့ကောင်ငါចောင်းထုတ်ခံရတယ်ဆိုတော့မပြောလိုက်နဲ့နော်โอเคဒါတော့ကျွန်တော်ယုံတယ်ဒီကောင်ကဆံမွေးကြတာလို့ចောင်းထုတ်ခံရတာတို့လောက်ကိုအသေးဖွဲလို့ထင်တဲ့ကောင်ရောဘတ်တို့လို့မဆက်စုဘူးစိတ်လည်းမဝင်စားဘူးရောဘတ်ကဒီလိုပဲဟုတ်လိမ့်မလဲအင်မတန်ဆက်စုကျင်တဲ့အကောင်စတရလီတာကကျွန်တော်ကိုအင်းကြီးကိုကောက်ဝတ်လိုက်တယ်အမလေးဗျတေးပါတော့ဟဲ့ကောင်ငါအင်းကြီးကိုမင်းမခုံးကြီးပေါ်မှာဆွဲဆန့်မနေပါနဲ့ကွာငါတော့နှစ်ခါပဲဝတ်ရသေးတယ်မဆက်ပါဘူးငါစစ်ကရက်ဘူးရောစပွဲဘော်ကမင်းလေဘတ်အောက်မှာဟာခွေးမသားရဒီကောင်ဟာပစ္စည်းတစ်ခုခုကိုဟိုချဒီချနဲ့ပြီးလိုက်ရှာရတာကအမောစစ်ကရက်ဘူးကိုကောက်ပြီးသူ့ကိုအင်းကြီးအဲကျွန်တော်ကိုအင်းကြီးအိတ်ထဲကိုထည့်လိုက်တယ်ကျွန်တော်လဲစိတ်ထဲညစ်ထွေထွေရှိတာနဲ့စောင်းထားတဲ့အမဲလိုက်အုတ်ထုတ်ကလေးကိုမျက်နာပေါ်ဆွဲချလိုက်တယ်ကျွန်တော်ကစိတ်ထွေတတ်တဲ့အကောင်မျိုးဘာမဟုတ်တာလေးနဲ့ပဲမဲ့စိတ်ကကရုံးမရင်ဖြစ်ချင်းဖြစ်နေတတ်တာအဲ့ကောင်ကောင်မလေးနဲ့ဘယ်ကိုသွားကြမှာလဲမပြောတတ်သေးဘူးကွာအချိန်ရရင်တော့နယူးယောက်မြို့ထဲအထိရောက်မှာပဲ9နာရီခွဲပြန်ရောက်မှာသူပြောတဲ့လေပေါက်ကိုကျွန်တော်မကြိုက်ဘူးဒါနဲ့ကျွန်တော်ကအေးမင်းရုပ်ဖြောက်နာတွေဘာတွေမသိသေးလို့ဒီအချိန်မှာပြန်မယ်လို့လက်မှတ်ထိုးထွက်တာပေါ့ကွာသိရင်မနဲ့ဖန်မနဲ့9နာရီခွဲမှပြန်ရောက်မယ်လို့လက်မှတ်ထိုးခဲ့မလားမသိဘူးလို့ချင်းချင်းရှိတာနဲ့ပြောလိုက်တယ်အစ်စ်ဘောလို့သူပြောတယ်ခက်တာကဒီကောင်ကိုစိတ်ဆိုးအောင်ပြောလို့မရဘူးဒီကောင်ကဘဝင်ခက်ကြိမ်ကြိမ်ရယ်တော်တော်တန်တန်စကားလောက်ကိုသူကအမှုထားတာမဟုတ်ဘူးဟဲ့ကောင်ငါပြောတဲ့စာစီစာဝန်းကိုရေးပြအောင်ရေးထားနော်အဖွဲအနှဲ့သာများများပါပါစေကွာဟုတ်လားโอเคစထရလီတာကကိုအင်းကြီးကိုကောက်ဝစ်ပြီးထွက်ဖို့ပြင်တယ်ကျွန်တော်ကတော့ရေးမယ်လို့လည်းမပြောဘူးမရေးဘူးလို့လည်းမဆိုဘူးအသာပဲနေလိုက်တယ်ကြားကစားရင်ကင်းတွေကိုအရင်လိုပဲနောက်တန်းမှာထားတော့မဲလားလို့မေးလိုက်စမ်းပါကွာလို့ကျွန်တော်ကလမ်းပြောလိုက်တယ်โอเคတငယ်ချင်းအေးစေးပေါ့ကွာလို့ပြောပြီးထွက်သွားတယ်ဒီကောင်ပြောမှာမဟုတ်ပါဘူးကျွန်တော်သိတာပေါ့သူထွက်သွားပြီးနိုင်ဝဲလောက်ကြာသည့်အထိကျွန်တော်တယောက်တည်းအခန်းထဲမှာငူငူကြီးထိုင်နေမိတယ်ထိုင်နေရဆိုတာတကယ်ဘာမှမလုပ်ပဲထိုင်နေတာခမဂျိမ်းကြောင်းဂျိမ်းနဲ့ချိန်ထွက်တဲ့စထရလီတာရဲ့အကြောင်းတွေကိုကျွန်တော်တွေးနေမိတယ်ကျွန်တော်စိတ်ထဲမှာဘယ်လိုဖြစ်လာမှမသိဘူးဂရုံရင်ဖြစ်လာတယ်စထရလီတာဆိုတဲ့ကောင်ကနှာဘူးမှတကယ်နှာဘူးဒီတော့မှာခါတိုင်းလိုပဲရောဘတ်ဟာရေချိုးကန်းကလကကြားတဲ့ကထွက်လာတယ်ကျွန်တော်ဒီကောင်ကိုတွေ့ရတာဘယ်တော့မှပြောပြောရွှင်ရွှင်မဖြစ်ခဲ့ဘူးဒီတစ်ခါတော့ဒီကောင်ရောက်လာတဲ့အတွက်ကျွန်တော်တော်တော်ပျော်သွားတယ်သူရောက်လာတော့ကျွန်တော်စိတ်ထဲမှာစဉ်းစားနေတဲ့အကြောင်းတွေတခြားရောက်သွားတယ်သူနှကောင်းဘော်ကဝက်ချံကိုညှိရင်เจ้ามาตูม้งเนี่ยกองนี่อาจารย์ก็ပြောနေလိုက်တာညနေထမင်းစားခေါင်းလောင်းထိုးတော့မှပဲရက်တော့တယ်ဒီကောင်ကဝက်ချန်သာညစ်တာလက်ไก่မွားတို့ဘာတို့မတော်ဘူးဒီခွေးမသာလက်ไก่မွားတို့ဘာတို့ရှိရဲ့လားလဲမသိပါဘူးကျွန်တော်ဖြင့်တခါမှไก่น่ะမမြင်ဘူး